ကိုင်းနပ်အပ်တူဒိတ်ချန်နယ်ကိုစာမျက်နှာရှုနေကြတဲ့ချစ်ခင်လေးစားပါတော့မိဘပြည်သူညီကိုမောင်မများအားလုံးပဲမင်္ဂလာပါရှင်။အခုတင်ဆက်ပေးမှာတော့အလုတ်ကိုင်းခွင်လန်းအစီအစဉ်ပဲဖြစ်ပါတယ်။ဒီစီစဉ်ရဆိုတော့အလုတ်ကိုင်းရှာဖွေနေသူများနဲ့မိမိတို့ရဲ့လုပ်ငန်းနေရာမှာဝန်ထမ်းခုတ်ကျင်တဲ့သူတွေရဲ့ကြားထဲမှာချိတ်ဆက်ပေးတဲ့အစီအစဉ်တစ်ခုပဲဖြစ်ပါတယ်ရှင်။မိဘပြည်သူများရှင်အခုပထမဆုံးခုတ်ထားတဲ့လုပ်ငန်းကတော့vegan မြန်မာအခမဲ့ကျန်းမာရေးပရာဟိတာစင်တာမှာပဲဖြစ်ပါတယ်။ခုတ်ထားတဲ့လုပ်ငန်းနေရာတွေကတော့စီယံဝန်5ဦး၊အတိုင်မင်ငန်ရှေ့နေ2ဦး၊ office တက်အမျိုးသမီး5ဦး၊စီရင်ကိုင်အမျိုးသမီး5ဦး၊ assistant အမျိုးသမီး2ဦးနဲ့ရင်မောင်းအမျိုးသား2ဦးလိုပဲဖြစ်ပါတယ်။စီယံဝန်5ဦးအနေနဲ့ကတော့ပရာဟိတာစိတ်သက်ရှိသူဖြစ်ရပါမယ်။အတိုင်မင်ငန်ရှေ့နေ2ဦး၊ office တက်အမျိုးသမီး5ဦးအနေနဲ့ကတော့ computer in office microsoft word excel pishmaga powerpoint ကျွမ်းကျင်ရပါမယ်အတွေ့အကြုံရှိသူကိုဦးစားပေးပါမယ်ရုပ်ရည်အတင်းတင်းရှိရပါမယ်ယဉ်ကျေးဖော်ယူရပါမယ်အသက်30နှစ်အောက်ဖြစ်ရပါမယ်စီရင်ကိုင်အမျိုးသမီး5ဦးအနေနဲ့ကတော့ SCCI level 2ဒါမှမဟုတ် 3 ရှိရပါမယ်လုပ်ငန်းအတွေ့အကြုံတစ်နှစ်ရှိရပါမယ်ရုပ်ရည်အတင်းတင်းရှိရပါမယ်ယဉ်ကျေးဖော်ယူရပါမယ်အသက်30နှစ်အောက်ဖြစ်ရပါမယ်assistant အမျိုးသမီးတဦးအနေနဲ့ကတော့ဘွဲရရှိပြီးသူဖြစ်ရပါမယ်။လိမ္မာရေးကြားရှိရပါမယ်။လူမှုဆက်ဆံရေးကောင်းမွန်ရပါမယ်။ computer in office microsoft word excel pishmaga powerpoint ကျွမ်းကျင်ရပါမယ်။ english writing ရရပါမယ်။အစိုးရဌာနဆိုင်ရာရုံးများကိုဝင်ထွက်သွားလာနိုင်သူဖြစ်ရပါမယ်။ရုပ်ရည်တန်ပြန်ရပါမယ်။အသက်25နှစ်အောက်ဖြစ်ရပါမယ်။ဗဟန်းမြို့နယ်အနီးတစ်ဝိုက်မှာနေထိုင်သူကိုဦးစားပေးပါမယ်။ကိုရီးယားစကားတက်ပါကပို့မှုဦးစားပေးသွားမှာပဲဖြစ်ပါတယ်။ရင်မောင်းအမျိုးသားတဦးအနေနဲ့ကတော့ရင်မောင်းအတွေ့အကြုံအနည်းဆုံး3နှစ်ရှိရပါမယ်။ရန်ကုန်မြို့ရင်းမှာကျွမ်းကျင်စွာသွားလာနိုင်ရပါမယ်။ယူသားစူးစားရပါမယ်။အထက်တန်းအောင်မြင်ပြီးသူဖြစ်ရပါမယ်။အခြေခံလစာသသိန်းခွဲပေးမှာပဲဖြစ်ပါတယ်။လျှောက်ထားလူတွေအနေနဲ့ကတော့ကိုရီးယားဆိုရင်အချင်းလိုအပ်တဲ့စာရွက်စာတမ်းများနဲ့အတူလာရောက်လျှောက်ထားနိုင်ပါတယ်။ဆက်သွယ်ရန်လိပ်စာအနေနဲ့ကတော့အမှတ်202ပထမဒက်ယူဇနာတာဝါရွှေကုန်းတိုင်းလမ်းဆောင်ဗဟန်းမြို့နယ်ပဲဖြစ်ပါတယ်။ဆက်သွယ်ရန်ဖုန်းနံပါတ်အနေနဲ့ကတော့39962394131ပဲဖြစ်ပါတယ်။နောက်ထပ်ခုတ်ထားတဲ့လုပ်ငန်းကတော့ OSC Hospital မှာပဲဖြစ်ပါတယ်။ခုတ်ထားတဲ့လုပ်ငန်းနေရာတွေကတော့ Medical Officer, အမျိုးသားဒါမှမဟုတ်အမျိုးသမီး5ဦး, Manager, Housekeeping Department, အမျိုးသားဒါမှမဟုတ်အမျိုးသမီး2ဦး, Pharmacist, အမျိုးသမီး2ဦး, Pharmacist, အမျိုးသမီး2ဦး, Senior Accountant, အမျိုးသမီး2ဦး,HR staff, office staff အမျိုးသမီး3ဦး, attendant အမျိုးသမီး5ဦး, MNE ပြင်ထင်အမျိုးသား2ဦးလိုပဲဖြစ်ပါတယ်။Medical Officer အမျိုးသားဒါမှမဟုတ်အမျိုးသမီး5ဦးအနေနဲ့ကတော့စာမလက်မှတ်ရှိသူဖြစ်ရပါမယ်။လုပ်ငန်းအတွေ့အကြုံရှိသူဦးစားပေးပါမယ်။နံပါတ်1 Manager Housekeeping Department အမျိုးသားဒါမှမဟုတ်အမျိုးသမီး2ဦးအနေနဲ့ကတော့အသက်30နှစ်မှ50နှစ်အတွင်းဖြစ်ရပါမယ်။လုပ်ငန်းအတွေ့အကြုံအနည်းဆုံး3နှစ်ရှိရပါမယ်။နံပါတ်3 Pharmacist အမျိုးသမီး2ဦးအနေနဲ့ကတော့ B-Front ဘွဲ့ရရှိပြီးသူဖြစ်ရပါမယ်။လုပ်ငန်းအတွေ့အကြုံ1နှစ်ရှိရပါမယ်။နံပါတ်4 Pharmacist အမျိုးသမီး2ဦးအနေနဲ့ကတော့ဘွဲ့ရရှိပြီးသူဖြစ်ရပါမယ်။စေဝါကျွမ်းကျင်သင်တန်းတက်ရောက်ပြီးသူဖြစ်ရပါမယ်။လုပ်ငန်းအတွေ့အကြုံရှိရပါမယ်။နံပါတ်5 Senior Accountant အမျိုးသမီး2ဦးအနေနဲ့ကတော့ B.Com ဘွဲ့ရရှိပြီးသူဖြစ်ရပါမယ်။ SCCI Level 3အောင်မြင်ပြီးသူဖြစ်ရပါမယ်။လုပ်ငန်းအတွေ့အကြုံ2နှစ်ရှိသူဖြစ်ရပါမယ်။နံပါတ်6 HR staff office staff အမျိုးသမီး3ဦးအနေနဲ့ကတော့ဘွဲ့ရရှိပြီးသူဖြစ်ရပါမယ်။ Computer ကျွမ်းကျင်စွာအသုံးပြုနိုင်သူဖြစ်ရပါမယ်။နံပါတ်9 attendant အမျိုးသမီး5ဦးအနေနဲ့ကတော့ဘွဲ့ရဒါမှမဟုတ်အနေအဆုံ10တန်းအောင်မြင်ရပါမယ်။ဆက်ဆံရေးကောင်းမွန်သူဖြစ်ရပါမယ်။ computer အသုံးပြုနိုင်သူကိုဦးစားပေးမှာပဲဖြစ်ပါတယ်။နံပါတ်10 MNE ပြင်ထင်အမျိုးသား2ဦးအနေနဲ့ကတော့ဘွဲ့ရရှိပြီးသူဖြစ်ရပါမယ်။လုပ်ငန်းအတွေ့အကြုံအနေအဆုံး2နှစ်ရှိရပါမယ်။လျှောက်ထားလူတွေအနေနဲ့ကတော့ကိုရေးရဆိုရင်အချင်းဓာတ်ပုံတပုံမှတ်ပုံတင်မိတ်တူရက်ကွက်ထောက်ခံစာရေစခန်းထောက်ခံစာတကောင်စင်းမိတ်ထူတို့နဲ့အတူလူကိုယ်တိုင်လာရောက်လျှောက်ထားနိုင်ပါတယ်ဆက်သွယ်ရန်လိပ်စာအနေနဲ့ကတော့အမှတ်130တုဒမာလန်တောင်းကလာပါမြို့နယ်ရန်ကုန်မြို့ပဲဖြစ်ပါတယ်ဆက်သွယ်ရန်ဖုန်းနံပါတ်အနေနဲ့ကတော့ hotline 391656106 653239 652943 first နံပါတ်အနေနဲ့ကတော့6519390 email နံပါတ်အနေနဲ့ကတော့ hr.osehospital@gmail.com ပဲဖြစ်ပါတယ်နောက်ထပ်ခုတ်ထားတဲ့လုပ်ငန်းကတော့ရှာမှုထောင်းစားပေးမှာပဲဖြစ်ပါတယ်။ခုတ်ထားတဲ့လုပ်ငန်းနေရာတွေကတော့ Chief Accountant and Account အမျိုးသားဒါမှမဟုတ်အမျိုးသမီး6ဦး Construction Engineer အမျိုးသား3ဦး
HR အမျိုးသမီး2ဦး Plant Director အမျိုးသား5ဦး Office Staff အမျိုးသားဒါမှမဟုတ်အမျိုးသမီး4ဦး Driver အမျိုးသား3ဦးတို့ပဲဖြစ်ပါတယ်။နံပါတ်1 Chief Accountant and Account အမျိုးသားဒါမှမဟုတ်အမျိုးသမီး6ဦးနေနေရတော့ Bcon BEco ဘွဲ့လက်မှတ်တစ်ခုရရှိရပါမယ်။ DA ဒါမှမဟုတ် LCCI Level 3အနေဆုံးရှိရပါမယ်။လုပ်ငန်းအတွေ့အကြုံအနည်းဆုံး6နှစ်ရှိရပါမယ်။အင်္ဂလိပ်စာအရေးအဖက်အပြောကောင်းမွန်ရပါမယ်။ Microsoft ကျွမ်းကျင်စွာအသုံးပြုနိုင်ရပါမယ်။ရန်ဖာရန်ခါညှိခီးသွားလာနိုင်သူဖြစ်ရပါမယ်။နံပါတ်1 Construction Engineer အမျိုးသား3ဦးနေနေရတော့ BE Civil ဒါမှမဟုတ် AGDI Civil လက်မှတ်ရှိရပါမယ်။လုပ်ငန်းအတွေ့အကြုံအနည်းဆုံး3နှစ်မှ5နှစ်ရှိရပါမယ်။နေဆင်းနိုင်သူဖြစ်ရပါမယ်။နံပါတ်3 HR အမျိုးသမီး2ဦးနေနေရတော့ဘွဲ့လက်မှတ်တစ်ခုရှိရပါမယ်။လုပ်ငန်းအတွေ့အကြုံအနည်းဆုံး2နှစ်ရှိရပါမယ်။ရုပ်ရည်အတင်တင်ရှိရပါမယ်။နံပါတ်4 Plant Director အမျိုးသား5ဦးနေနေရတော့ BR Key ဒါမှမဟုတ် GI လက်မှတ်ရှိရပါမယ်။လုပ်ငန်းအတွေ့အကြုံအနည်းဆုံး5နှစ်ရှိရပါမယ်။နေဆင်းနိုင်ရပါမယ်။လူပြိုလူလွတ်ကိုဦးစားပေးမှာပဲဖြစ်ပါတယ်။နံပါတ်5 office staff အမျိုးသားဒါမှမဟုတ်အမျိုးသမီး4ဦးနေနေရတော့တက္ကသိုလ်ဝန်ထမ်းအောင်မြင်ပြီးသူဖြစ်ရပါမယ်ဆက်ဆံရေးပြည်ပြရပါမယ်ရုပ်ရည်အသင့်တင်ရှိရပါမယ်နံပါတ်6 driver အမျိုးသား3ဦးနေနေရတော့ license သက်တမ်း6နှစ်နဲ့အထက်ရှိရပါမယ်မြန်မာပြည်အနှံ့နေရာဆောင်မောင်းနေနိုင်ရပါမယ်လျှောက်ထားလူတွေနေနေရတော့ကိုရရာဇဝင်အချင်းဓာတ်ပုံတပုံမှတ်ပုံတင်မိတ္တူရက်ွက်ထောက်ခံစာရေစကန်ထောက်ခံစာဘွဲ့လက်မှတ်မိတ္တူတို့နဲ့အတူ2015ခုနှစ်ဇန်နဝါရီလ15ရက်နေ့နောက်ဆုံးထားပြီးတော့လူကိုယ်တိုင်ဖြစ်စေအီးမေးဖြစ်စေပေးပို့လျှောက်ထားနိုင်ပါတယ်။ဆက်သွယ်ရန်လိစာအနေနဲ့ကတော့အမှတ်23စွန်းလွန်ကူကျောင်းလန်လမ်းသွယ်2 16ရပ်ကွက်ပေါတော့ရန်ကင်းမြို့နယ်ပဲဖြစ်ပါတယ်။နောက်ထပ်ခုတ်ထားတဲ့လုပ်ငန်းကတော့ Smart Angel Beauty Salon မှာပဲဖြစ်ပါတယ်။ခုတ်ထားတဲ့လုပ်ငန်းနေရာတွေကတော့ခေါင်းလျှော်ဆက်ဆွဲဆေးဆိုးကျွမ်းကျင်အမျိုးသမီး3ဦး၊ခြေသေးလက်သေးပကြီကျွမ်းကျင်အမျိုးသမီး3ဦးအလုတ်တင်ဝန်တန်းအမျိုးသမီး3ဦးနေစရိတ်စားစရိတ်ဈေးငင်းစီစဉ်ပေးမှာပဲဖြစ်ပါတယ်။ရှောက်ထားလူတွေအနေနဲ့ကတော့ကိုရီးယားဇဝင်အချင်းဓာတ်ပုံတပုံမှတ်ပုံတင်မိတ္တူရက်ွက်ထောက်ခံစာရေစကန်ထောက်ခံစာတကောင်စင်းမိတ္တူတို့နဲ့အတူ2015ခုနှစ်ဇန်နဝါရီလ10ရက်နေ့မှာနောက်ဆုံးထားပြီးတော့လာရောက်ရှောက်ထားနိုင်ပါတယ်။ဆက်သွယ်ရန်လိပ်စာအနေနဲ့ကတော့အမှတ်330ငမိုးရိပ်ခွနလန်ငမိုးရိပ်ရက်ွက်စံပြစေးအနီးတင်ငန်းကျုံမြို့နယ်ချော်ရင်းကုန်းမှတ်တိုင်ပဲဖြစ်ပါတယ်။ဆက်သွယ်ရန်ဖုန်းနံပါတ်အနေနဲ့ကတော့39431581112တို့ပဲဖြစ်ကြပါရဲ့ရှင်ရွာပြည်သူများရှင်အခုရိုက်ကူးတင်ဆက်ပေးခဲ့တာကတော့အလုတ်ကိုင်းခွင်လန်းစီစဉ်ပေးဖြစ်ပါတယ်ဒီစီစဉ်ကိုဆိုတော့အပတ်စဉ်အင်္ဂါကြတာပရီနဲ့စနေနေ့တို့မှာထုတ်လွှင့်ပေးလည်ရှိပါတယ်ဒီစီစဉ်မှာပါဝင်ပြီးတော့လူကြီးမင်းတို့ရဲ့လိုအပ်တဲ့လုပ်ငန်းနေရာမှာဝန်ထမ်းခုတ်ခြင်းတဲ့သူတွေဆိုရင်တော့ SkyNet Up to Date ကိုလိမ့်မှုပြီးပေးပို့ရမှာပဲဖြစ်ပါတယ်လိပ်စာအနေနဲ့ကတော့အမှတ် 1398018မေယူအင်ရမေယူလန်အောက်ဇွန်နောင်လန်တောင်ဘူတထောင်မြို့နယ်ရန်ကုန်မြို့ပဲဖြစ်ပါတယ်။ First number အနေနဲ့ကတော့3199844ပဲဖြစ်ပါတယ်။ Email ကနေတဆင့်ပို့ပို့ခြင်းနဲ့ဆိုရင်တော့ updatesage@gmail.com ကိုပို့ပို့ရမှာပဲဖြစ်ပါတယ်။ဒီ season ကိုကြည့်ရှုလိုက်ရတဲ့မိဘပြည်သူများအနေနဲ့လည်း SkyNet TV browser မှာဝင်ရောက်ကြည့်ရှုနိုင်ပါတယ်ရှင်။အလုတ်ကင်ခွင်လန် season ကိုကြည့်ရှုနေကြတဲ့မိဘပြည်သူညီကောင်မောင်မများအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ရှင်။Thank you.